ဆောင်းလွင်းဖြစ်တော့လဲအနီညိုကြောင့်ဒေတာဆက်တက်ခုနိုင်အေးပေါ်ပြီးညပူချိန်ပူအောင်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဇင်ဘာလဒုတိယ၁၀ရက်သားကာလမှာရန်ကုန်ဝပါဝင်ဒေသဆက်သက်ခုမှာအေးပေါ်ပြီးညပူချိန်တွေပိုလာဖို့ရှိတယ်လို့မိုးလေဝသနဲ့ဆလဗေးဒါညွှန်ကြားမှုဦးစီးဌာနမှသိရပါတယ်။ဒီဇင်ဘာလ၁၇ရက်မှ၂၃ရက်အထိနေပြည်တော်မန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပြန်ပြအပူချိန်ရဲ့တိကျမှ5ဒီဂရီစင်တီဂရိတ်နဲ့အထက်ပိုနိုင်တယ်လို့ဆိုပါတယ်အနီညိုဖြစ်စဉ်ကြောင့်မြန်မာနိုင်ငံမှာလည်းဒေသအချို့မှာပုံမှန်ဒီဇင်ဘာလအချိန်လိုမအေးပဲအေးပေါ်နိုင်တယ်လို့မိုးလီဝတ်သားနဲ့ဆလဗေးဒါညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းကသုံးသပ်ထားပြီးအခုဆိုရင်လည်းဒေသအချို့မှာအေးပေါ်ပြီးညအပူချိန်တွေတိုးနေတာဖြစ်ပါတယ်ဆောင်းသွင်းကာလဖြစ်ပေမဲ့ဒီဇင်ဘာလဒုတိယအပတ်၁၀ရက်သားမှာလေပြားနဲ့ရှံဝန်းတစ်ချိန်ဖြစ်ပေါ်အောင်မှာဖြစ်တယ်လို့ဒေတာအချို့မှလည်းမိုးရွာအောင်မှာဖြစ်ပါတယ်။နေပြည်တော်မန္တလေးတိုင်းပဲခူးတိုင်းရရှိပိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးရွာရက်၂ရက်မှ၃ရက်ခန့်နဲ့စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းအနောက်ပိုင်းရန်ကုန်တိုင်းအေရဝတီတိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတရက်ခန့်မိုးထစ်ချုံရွာနိုင်တယ်လို့ဖော်ပြထားပါတယ်။မြူကြာစင်းမှုအခြေအနေဖြင့်စကိုင်းနိုင်ရထပ်ပိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ၄ရက်မှ9ရက်ခန့်နဲ့နေပြည်တော်စကိုင်းတိုင်းအောင်ပိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းနဲ့အေရဝတီတိုင်းတို့မှာတရက်မှ၃ရက်ခန့်နက်နက်ပိုင်းမှာမြူထူများဆိုင်နိုင်တယ်လို့သိရပါတယ်ရှင်